အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာပြည်ဝင်ပြည်ပါမှာရှိတဲ့မြန်မာပြည်သူအပေါင်းဘေးရန်နေကင်းပြီးတော့ကျန်းမာချမ်းသာကြပါစေခင်ဗျာကျွန်တော်ကတော့ဖုန်းဆက်တင်ပါဒီနေ့ကျွန်တော်နဲ့အတူဆရာပြိုတီဟာရဲ့စာပြီးဖတ်ကြမယ်အစီအစဉ်ရဲ့အပိုင်းကိုရောက်ရှိလို့လာပြီးဖြစ်ပါတယ်အာကျွန်တော်ဒီနေ့ဖတ်ပြပေးမယ့်စာလေးရဲ့သဘောတရားလေးရတာပေါ့နော်ဒါကျွန်တော်တို့မိမိကိုယ်ကိုလေးစားမှုပြန်ကောင်းလာအောင်ကိုယ့်ကိုယ်ကိုပိုကောင်းတဲ့လူတစ်ယောက်ဖြစ်လာအောင်ရဲ့ကိုယ့်ပတ်ဝန်းကျင်ကိုပိုကောင်းတဲ့လူတစ်ယောက်ဖြစ်လာအောင်ဘယ်လိုလုပ်လို့ရလဲဆိုတဲ့ဟာလေးကိုကျွန်တော်ကဆရာရေးထားတဲ့စာလေးတွေကို sharing လုပ်ပေးရအနေနဲ့ဖတ်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်လည်းဒူလိုက်ပါပြီးတော့နောက်တော့ပြကြပါဦးခင်ဗျာ။ကျွန်တော်ဒီနေ့ဖတ်ပြပေးမယ့်ဆရာပြုတ်တရားရဲ့စောင်းမလေးနာမည်ကတော့မပြည့်တဲ့အိုးပေါင်ပင်ခတ်ဖြစ်ပါတယ်ခင်ဗျာ။မပြည့်တဲ့အိုးပေါင်ပင်ခတ်မိမိကိုမိမိလေးစားခြင်းနဲ့ပတ်သက်ပြီးလေးလာမှုတွေအများကြီးလုပ်ခဲ့တဲ့စိတ်ပညာရှင်Nathaniel Brandon ကပြောပါတယ် The higher the level of self-esteem, the more likely one will be to treat others with respect, kindness, and generosity. လူတယောက်ဟာမိမိကိုမိမိလေးစားမှုမြင်မာလေးလေးတပါးသူတွေကိုလေးစားမှုကျေနပ်မှုရည်ရွယ်မှုတွေနဲ့ဆက်ဆံပြဖို့ပုံများလေးလေးပါပဲသူတည်တနာတွေပေါ်အခြေခံပြီးပြောခဲ့တာဖြစ်လို့လက်တွေ့မှာလည်းသူ့စကားအမှန်ကန်နေတာကိုသတိထားမိပါလိမ့်မယ်ကျောင်းမှာကလေးချင်းအနိုင်ကျင့်တာဆလို့ချစ်သူရည်စားလင်မယားကြအကြံဖတ်မှုတွေလေအွန်လိုင်းပေါ်ကစိုက်ဘာဘူးလင်းကိစ္စတွေအစုံလိုက်ကြည့်ကြည့်ပါအနိုင်ကျင့်သူတွေဟာအားလုံးမဟုတ်တော့အများစုမှာတော့သူတို့ကိုသူတို့လေးစားမှုပြဆိုနေတာကိုတွေ့ရတယ်ပါလေမိသားစုဘဝပျော်စရာမကောင်းငွေဒေသရှိရင်ရှိနေမယ်မိဘချစ်ချင်းမြတ်တာဂရုစိုက်မှုလုံလောက်အောင်မပေးဘူးသူ့ဒေါသတွေခက်ထန်မှုတွေကိုဘယ်လိုကန်ရရမယ်မသိဘူးဒီတော့သူ့ရဲ့ self esteem ကိုရှာဖို့အတွက်သူ့အနိုင်ကျင့်လို့အနိုင်ယူလို့လွယ်မဲ့သူ့လည်းဘာမှပြန်မလုပ်နိုင်တဲ့သားကောင်ကိုရှာပြီးတော့အနိုင်ကျင့်တယ်။ဒါကြောင့်သူ့တည်နာတဆောင်မှာကလေးချင်းအနိုင်ကျင့်မှုတွေကိုကာဝယ်ဖို့အတွက်အနိုင်ကျင့်တဲ့သူတွေရဲ့ဆက်ဆံရေးအခြေအနေနဲ့ဘလို့ကလေးတွေဟာအနိုင်ကျင့်တဲ့သူဖြစ်လာကြတယ်ဆိုတာကိုအသေးစိတ်ထပ်လေ့လာကြဖို့လိုမယ်လို့ဆိုပြီးပြောထားတာဖတ်ဖို့ပါတယ်။ကောင်လေးက attachment issue ရှိတယ်ငငယ်ကလေးအဆုံးပြခံခဲ့ရတော့ဒီစားထားတော့မှလည်းတင်းမလောက်ကြောက်တယ်။တဝင်းတိုးတယ်။တခြားယောက်ျားနဲ့စကားပြောမင်းကိုထိုးကြိတ်တယ်။ရိုက်နှက်တယ်။သူ့ဘက်သားရဲ့ယောက်ျားတွေ့တော့မှစိုးတယ်။ယောက်ျားတယောက်အဆအကောင်။ခိခိုက်တန်ရာရပြီလုံးမလုံးနိုင်တော့လို့မိမကပဲငွေရှာရတော့ကလေးကစိတ်ပိုင်းဆိုင်ရာပြဿနာတွေစလာတယ်။အိမ်ပြန်နောက်ကျရင်နောက်ကျလို့ဖုံးပြောတာကြာနေလဲကြာနေလို့လည်းပြောတတ်လာတယ်။အရက်တွေဖြစ်တော့လာတယ်။အဲ့ဒီတော့ပိုပြီးလဲခက်တံကြမ်းတမ်းလာတယ်စိုက်ဘာဘူးလင်းလုပ်တဲ့သူတွေခက်လွယ်လွယ်သူတစ်ပါးကိုလှောင်မြောင်စော်ကားကြသူတွေဆိုလဲကြည်လိုက်မိသားစုဘဝအဆင်မပြေတာချစ်မဲ့ခင်မဲ့မိတ်ဆွေစင်မရှိတာပျော်ခြင်းအောင်ဆောင်ပြနေရတာဘဝနှိမ့်ချနေတာစတဲ့ပြဿနာတွေရှိနေကြတာတွေ့ရမယ်ဒီခါကသူတို့ရဲ့စိတ်မိုက်တွေကိုသူတို့ဘယ်သူဘယ်ဝါမှန်း identity ပြစရာမလိုတဲ့နေရာ virtually ပဲထိတွေ့နေရတဲ့နေရာမှာတွန်းချပြကြတော့တာပါပဲသူတစ်ပါးကိုနင်းချေခြင်းဖြင့်ကိုယ့်ရဲ့ self esteem ကိုတိဆောက်ရတော့တာပါပဲ။ဒါကြောင့်လည်းမပြည့်တဲ့အိုးတွေဟာပေါင်ပင်ခတ်တယ်ပြောကြတာပါ။ဝင်နှင်းလောကမှာလည်းဒီလိုပါပဲ။အထက်ဖားနဲ့အောက်ဖီးဟာဘယ်တော့မှစွတ်တွဲလျက်ပဲ။အောက်ပဲဖိပြီးအထက်မဖားတဲ့သူအထက်ပဲဖားပြီးအောက်မဖိတဲ့သူအတော်ရှားပါပဲ။ဘာလို့လဲဆိုတော့အထက်ကိုဖားနေရတဲ့သူဟာ self esteem ကကျကူကြပါတယ်။လူချင်းချင်းအောက်ကျနေရတာကိုအဲ့ဒီမှာပျောက်သွားတဲ့ self esteem ကိုအောက်ကိုပြန်ပြပြရှာတယ်ဒါပါပဲအထက်ကိုမဖိုင်းရင် self esteem ကမကျတဲ့အပြင်တက်တောင်းလာသေးတယ်ဒီတော့အောက်ကလူတွေကိုလည်းလေးစားမှုထားပြီးဆက်ဆံနိုင်သွားတယ်ခေါင်းဆောင်ကောင်းတွေဖြစ်လာတယ်မိမိကိုယ်ကိုမိမိလေးစားမှုဟာလူသားတွေရဲ့လိုရင်းတစ်ခုဖြစ်ပါတယ်မတ်စလိုးရဲ့ hierarchy of needs အရာပြောရရင်အဆင့်လေးမှာရှိတယ်အောက်ခြေကစားဝတ်နေဘေးကင်းလုံခြုံမှုလူမှုဆက်ဆံရေးဒါတွေဆင်ပြေလာတဲ့အခါစတုထမြောက်အနေနဲ့လိုချင်လာတယ်ဒီတော့တနည်းနည်းအားနေတော့ရမှဖြစ်မယ် daily dose of self esteem လို့ကိုလိုတယ်မရရင်အလိုမပြေဘူးစိတ်တွေလှုပ်ရှားလာတယ်တောက်နာလာတယ်ငက်မွတ်လာတယ်အဲ့ဒီနောက်ဒေါသဖြစ်လာတယ်ရတဲ့နေ့နဲ့လိုချင်လာတယ်ရှာဖွေးလာတယ်ဒီလိုနဲ့ပဲနေပါသူတို့ကိုအနိုင်ကျင့်တဲ့ဖိနှိပ်တဲ့လုပ်ရက်တွေစကားလေးနဲ့တော့ဖြစ်ဖြစ်တင်စည်းတဲ့စော်ကားတဲ့အပြုမူတွေလုံးမိလာတော့တာဖြစ်ပါတယ်မနာလိုစိတ်ဟာလည်းဒါနဲ့ဆက်ဆက်နေပြန်တာပဲ
ကို့ဘဝအဆင်ပြေနေသူများကိုမုဒိတာပွားပေးဖို့ရန်လွယ်ပါတယ်။ဒါကြောင့်မနာလိုစိတ်များတဲ့သူကိုကြည့်လိုက်။သူ့ကိုယ်သူလည်းကျေနပ်မှုရှိမနေဘူး။အဲ့ဒီလိုမရှိလို့ပဲမနာလိုစိတ်ဖြစ်လွယ်တာပေါ့။ကိုယ်တိုင်လည်းစဉ်းစားကြည့်ပါဦး။တငယ်စိတ်ဝင်နေခြင်းဆိုရင်အရာရာကိုပြဿနာရှာခြင်းလား။ညစ်တွန်းတွန်းနေလာတာပဲမဟုတ်ဘူးလား။သူများတွေပဲဖြစ်နေတာမဟုတ်ပါဘူး။ကိုယ်တိုင်လည်းပြတ်တတ်ပါတယ်။နိုင်ငံနဲ့ချီပြီးတော့ပြောလို့ရသေးတယ်။ Trevor Noah ရဲ့ပွဲတစ်ခုမှာအမေရိကကိုတရော်ထားတာရှိတယ်။နိုင်ငံတော်တချင်းကိုပြည်တွင်းအခမ်းအနားတွေအေးမပါတဲ့ပွဲတွေမှာဖွင့်နေလို့တခြားဘယ်နိုင်ငံမှာမှဒါမျိုးမရှိဘူးပေါ့လေအငုံးစိတ်များနေတဲ့သူလိုကိုယ့်လက်တွဲပေါ်ကိုယ့်ကိုဖယ်ခွာသွားမှတိတ်ကြောက်တဲ့နိုင်ငံဖြစ်နေတယ်တဲ့မြန်မာပြည်မှာရုပ်ရှင်မစခင်နိုင်ငံတော်တချင်းဖွင့်ပြီးမတည့်ရအလေးပြုရတာများသူသိရင်ဘာပြောမလဲမသိဘူးလွတ်လပ်ရေးနေ့ဆိုလဲအိမ်တိုင်းအလံတွေလွင့်ခိုင်းလို့လွင့်ခိုင်းဆိုလိုတာကနိုင်ငံကစုပ်ပြတ်တက်နေတော့မင်းတို့ထားမသွားရဘူးနော်ငါ့ကိုချစ်တယ်မလားချစ်ပေးပါဒီမှာပဲနေနော်နိုင်ငံရသွားတယ်အလုပ်သွားလုပ်တယ်ဆိုတာနိုင်ငံမချစ်တဲ့သူတွေလောက်တာမျိုးချစ်စိတ်မရှိရကြတယ်စသဖြင့်လိုက်ပြောနေရတော့တာပေါ့သွားမရမခက်ခဲအောင်နေလိုက်ပိတ်နေတော့တာပေါ့အငုံစိတ်နဲ့နိုင်ငံအငုံစိတ်နဲ့အစိုးရဖြစ်နေတာအခုတော့ပန်းပန်ရင်မှာဖမ်းတဲ့အဆင့်တပြေပန်းဝယ်ရင်ပဲသူတို့ကိုစော်ကားတဲ့ထင်းတဲ့အဆင့်ဖြစ်နေမပြည့်တဲ့ဥရဲ့ပေါင်းပင်ခတ်ပုံတွေပေါ့EQ ဆိုတာဘာလဲမင်းရင်စိတ်ခံစားချက်တွေကိုသိရှိစီမံနိုင်ခြင်းမှာခံစားချက်ဆိုတာမှာမှကိုယ်ခံစားချက်သူခံစားချက်ရှိပါတယ်နှစ်နယ်လေးမြောက်လိုက်တော့၄ခုဖြစ်သွားတယ်ကိုယ်ခံစားချက်တွေကိုသိမယ် self awareness ပြီးရင်စီမံမယ် self regulation သူတစ်ပါးခံစားချက်ကိုသိမယ် social awareness ပြီးရင်စီမံမယ် relationship management ဒီ၄ခုပေါင်းတာကို EQ လို့ခေါ်ပါတယ်ဒီတော့ကိုယ်မှာ self esteem ကျနေလားကျနေသတိထားမိပါစေအကြောင်းကြာနေတဲ့အဖြစ်ရှာပြန်တက်လာအောင်လို့ဘိဘဝင်းကျင်ကိုပြဿနာမရှာမိအောင်ကြိုးစားနားလည်ပေးတဲ့သူရှိတာကောင်းပေမဲ့ကိုယ့်ရဲ့စိတ်အမိုက်မှန်တဲ့မြောက်ကိုအမြဲတော်တုံနေလို့တော့မရဘူးကြာရင်စိတ်ပြက်ပြီးထားသွားလိမ့်မယ်မထားတော့ကိုယ့်ကြောင့်အမြဲပင်ပန်းနေရလိမ့်မယ်ကိုယ်နဲ့အနီးကအတူရှိသူမှာဆဲအက်စတင်ကြာနေလားတည်ထားကြည့်ကြည့်ကြာနေရင်ပြန်တက်လာအောင်ကူညီပေးအပြောဆိုပြုမှုတေးသေးလေးတွေအစားတည်ထားအလုံးမရှိတော့တဲ့အဖေကတင်ငယ်စိတ်ဝင်နေတဲ့အခါသတ္တမီးကသူ့ကိုမနှုတ်မဆက်မိပဲအိမ်ထဲဝင်သွားတာလေးကိုတောင်စိတ်တူတာဝမ်းနေတာတွေဖြစ်နေတတ်တယ်။အဲ့လိုလေးတွေကအစာစင်ရင်ပေးကမှဆက်ဆံရေးတွေအဆင်ပြေလာလိမ့်မယ်။ဒါကြောင့်လဲဘဝမှာ emotional intelligence emotional literacy ဟာတိတ်အရေးကြီးတယ်ပြောရတာပါ။ချုပ်ပြောရရင်တော့ကိုယ်အိုးလည်းပြေပါစေ။ကိုချစ်ရခင်ရသူတွေရဲ့အိုးလေးတွေလည်းပြေပါစေပေါ့။အနိုင်ကျင့်တတ်သူအိမ်တော်ဘက်ကိုရိုက်နှက်နှိမ့်ဆက်နေသူစိုက်ဘာဘူးလင်းကိုတွင်းစားရေတောက်လို့လုပ်နေသူဂွင်းဆက်လူသက်သမားတိုင်းပြည်ကိုမတရားအာဏာသိမ်းထားသူအာဏာရှင်ဆန်ဆန်အုပ်ချုပ်သူလူမျိုးတစ်မျိုးမျိုးကိုမုန်းတီးစိတ်နဲ့ပြက်သုံးအောင်လုပ်သူစသဖြင့်ပတ်ဝန်းကျင်ကိုဒုက္ခပေးနေတဲ့လူပုဂ္ဂိုလ်အသီးသီးကိုကြည့်လိုက်ရင်ဆဲအက်စတင်ကြဆင်းမှုတိမ်ငယ်စိတ်အငုံစိတ်တွေနဲ့အနည်းနဲ့အများဆက်ဆက်နေတာကိုတွေ့ရပါတယ်ဒါကြောင့်အိုးလေးကြီးပြည့်စည်ခြင်းဟာလူမှုအတိုင်းအဝိုင်းကိုပိုလတ်အောင်လုံနေတာနဲ့လေအတူတူပဲလို့ဆိုကြပါတယ်ဒေါက်တာဖြိုတီဟာ17ရက်2024ဟုတ်ကဲ့အာဒီနေ့ကျွန်တော်ဖတ်ပြပေးလိုက်တဲ့ဆရာဖြိုတီဟာရဲ့မပြည့်တဲ့အိုးဘောင်းပင်ကတ်ဆိုတဲ့စာလေးကိုနားထောင်ပြီးတော့ပို့ပြီးကောင်းမွန်တဲ့ဆုံးဖြတ်ချက်တွေကိုလည်းဆုံးဖြတ်နိုင်ပါသေးအဓိကကတော့ကျွန်တော်ဆရာစာလေးဖတ်ပြီးတဲ့အချိန်မှလည်းပေါ့နော်ဒါပါရလဲဆိုတော့ကိုတယောက်တည်းကောင်းနေလို့လည်းမရဘူးသူတယောက်တည်းကောင်းနေလို့လည်းမရဘူးဥမာကျွန်တော်ပြောချင်တာသမီးရည်သားချစ်သူရည်သားလင်မယားတွေဆိုရင်လေကိုကပဲအမြဲကောင်းနေရမယ်ကိုကပဲတည်မလားတည်ခံရမယ်အဲ့လိုမျိုးမဟုတ်ပါဘူးသူ့ကိုလည်းကောင်းအောင်လုပ်ပေးတင်လုပ်ပေးရမှာပါပဲလုပ်ပေးကိုလုပ်ပေးရမှာပါပဲဟိုဒါမှသာကိုနဲ့သူနဲ့ပေါင်းဖက်ထားတာဖြစ်တဲ့အတွက်နှစ်ယောက်စလုံးအဆင်ပြေမှလား relationship ကအဆင်ပြေမှာပေါ့နော်အဓိကတော့ကိုပဲအရင်နိုင်ကျင်ခံသူဒေါသထွက်သမျှခံနေရရင်လည်းဒါအဆင်မပြေပါဘူးအချိန်တိုင်းတာတစ်ခုထီတော့လက်ခံလို့ရရင်ရပါမယ်အမြဲတမ်းဖြစ်နေတဲ့ဟာမျိုးဆိုရင်တော့ဒါအဆင်မပြေဘူးလို့ကျွန်တော်ထင်ပါတယ်ဒါကြောင့်မလို့ကိုလည်းဆရာပြောသလိုကိုအိုးလေးလည်းပြေပါစေချေရခင်ရတဲ့သူတွေအိုးလေးလည်းဖြစ်ပြနေတဲ့လူတွေဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျမင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေခင်ဗျ